မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဇူလိုင်လ15ရက်နေ့အတွက်မြစည်းမ TV ရဲ့နောက်ဆုံးရသတင်းလေးနဲ့စိတ်ဝင်စားဖွယ်ရအစီအစဉ်လေးကိုတင်ဆက်ပေးပါတော့မယ်ဒီနေ့မှာဆိုရင်တော့အင်းစိန်ဘဟုအကျဉ်းတောင်တွေကတက္ကသိုလ်ဝင်နဲ့အောင်မြင်ခဲ့တဲ့အကြောင်းသား6ဦးရဲ့သတင်းကိုတင်ဆက်ပေးဖို့ရှိနေပါတယ်ကိစီယာသတင်းတွေလည်းပြောပြပေးပါကစီမှာဆိုရင်တော့ပဲခူးတိုင်းပြည်ခရိုင်ရွှေတောင်မြို့နယ်မှာ AR မြင့်ရေးကြီးနေတဲ့သတင်းပါဝင်စီးပွားရေးသတင်းနိုင်ငံတကာသတင်းနဲ့မြစည်းမရဲ့စိတ်ဝင်စားဖွယ်ရာအစီအစဉ်တွေကိုတင်ဆက်ပေးဖို့ရှိနေပါတယ်ဟုတ်ကဲ့ပါပထမဆုံးသတင်းတစ်ပုဒ်ကိုတင်ဆက်ပေးပါမယ်အင်းစိန်ဘဟုအကျဉ်းထောင်လေးကနေတက္ကသိုလ်ဝင်နဲ့အောင်မြင်ခဲ့တဲ့ចောင်းသား9ဦးနဲ့တင် जा ပေးခဲ့တဲ့ဆရာတွေကိုလွင့်ငိမ့်ချမ်းသာွယ်ပေးဖို့ចောင်းသား2ဦးကအစိုးရကိုတောင်းဆိုလိုက်တဲ့သတင်းမှာအပြည့်အစုံကိုတော့သတင်းတော့စိုးသူရကတင်ဆက်ပေးမှာပါအင်းစိန်ဘဟုအကျဉ်းထောင်တဲကနေ2019ခုနှစ်တက္ကသိုလ်ဝင်တန်းအောင်မြင်ခဲ့တဲ့ចောင်းသား9ဦးနဲ့စာပေတင် जा ပေးခဲ့တဲ့ဆရာများကိုလူငယ်ချမ်းသာခွင့်ပေးဖို့ចောင်းသားတို့ကအစိုးရကိုတောင်းဆိုလိုက်ပါတယ်ဟိုကျွန်တော်တို့ဘဝကိုစာနာထောက်ထားပြီးတော့ကျွန်တော်လည်းနေမနေပါဘူးလို့ကျွန်တော်တို့ဒီအကျဉ်းထောင်ကိုကျွန်တော်အနေနဲ့ပြောအကျဉ်းထောင်လို့စကလုံးမသုံးညင်တော့ပါဘူး Correction Department လို့ကျွန်တော်သုံးညင်ပါတယ်မှာပြည်ရဲ့ဌာနလို့ကျွန်တော်သုံးညင်ပါတယ်အဲ့တော့ကျွန်တော်တို့အားလုံးလည်းနောင်နာရရနေကြပါပြီကျွန်တော်တငယ်ချင်းတွေအားလုံးကလည်းဒီအချိန်မှာအဖြစ်အပျက်ဆုံးစာနာတစ်ခုကတော့ကျွန်တော်တို့အများဆုံးအိမ်ပြန်နိုင်ဖို့ပါပဲအဲ့တော့လေထက်လူကြီးတို့တက်နိုင်ကျွန်တော်တို့တနာညာတော်အားဖြင့်လူငင်းချမ်းသာလေးပြီးစီချင်ပါတယ်မျောလဲမျောနေပါတယ်ဘောင်ရဲထွတ်အောင်ဟာငွေစေဝလက်ဝဲတွေ့ရှိမှုသုံးဆွဲမှုတွေနဲ့ထောင်ဒဏ်6နှစ်ကျနေတဲ့သူတယောက်ပါဇူလိုင်လ15ရက်နေ့ကအင်းစိန်ဘဟုအကျဉ်းထောင်မုတ်လုံလေးလုံးအကစားရုံခန်းမမှာပြုလုပ်တဲ့အင်းစိန်ဘဟုအကျဉ်းထောင်မှာ2019ခုနှစ်တက္ကသိုလ်ဝင်တန်းအောင်မြင်တဲ့အကြောင်းသား9ဦးနဲ့စာပေတင် जा ပေးခဲ့တဲ့ဆရာမတွေကိုဂုဏ်ပြုတဲ့ပွဲမှာပြောဆိုခဲ့တာပါမောင်ရဲထွအောင်အပါဝင်အင်းစိန်ဘဟုအကျဉ်းထောင်တဲကနေ2019ခုနှစ်တက္ကသိုလ်ဝင်တန်းအောင်မြင်ခဲ့တဲ့ចောင်းသားအများစုဟာငူးယင်မှုနဲ့ကြားခံနေရတဲ့သူတွေဖြစ်ပါတယ်။2016ခုနှစ်တက္ကသိုလ်ဝင်တန်းဆောင်မှုဘက်ကိုအင်းစိန်ဘဟုအကျဉ်းထောင်ကနေဝင်ရောက်ဖြေဆိုပြီးအောင်မြင်ခဲ့တဲ့ဂုံပြူဘွဲကိုတက်ရောက်လာတဲ့မောင်ထွန်းထွန်းဝင်းကဆရာတွေကိုလွတ်မြောက်စေချင်တယ်လို့ပြောပါတယ်။ဆရာတွေအားလုံးပဲမြန်လွတ်လာပါစေ။ပြီးတော့နေကောင်းပါစေလို့အစီအောင်ပေးရခင်ဗျာ။အကျဉ်းချအကြောင်းသားတွေကိုအကျဉ်းချအကြောင်းဆရာ9ဦးကအနီးကပ်တင် जा ပေးခဲ့တာဖြစ်ပါတယ်။ဆရာတွေဟာအမှုပေါင်းစုံနဲ့ကြားနေတဲ့သူတွေဖြစ်ပြီးတင် जा ပေးနေတဲ့အင်းစိန်ဘဟုအကျဉ်းထောင်အလက73ရဲ့ကျောင်းဦးကြီးဦးစေရလင်းမြင့်ကစိတ်ဓာတ်ပိုင်းဆိုင်ရာကိုအရင်သူ့ပြင်ပြီးတင် जा ပေးခဲ့တယ်လို့ပြောပါတယ်။အခက်အခဲတော့မရှိပါဘူး။ကျွန်တော်တို့ကအဓိကတော့ဒီကျွန်တော်တို့ကျောင်းကိုရောက်လာတဲ့ကလေးတွေဆိုတာကဟိုတမန်ပြောရရင်တော့ဒါဆိုတဲ့ကလေးတွေရောက်လာတာဆိုတော့ကျွန်တော်တို့ကသူတို့ကိုစိတ်သက်ပိုင်းဆိုင်ရာလူအင်းဆုံးပြုပင်ပြောင်းလဲပြီးမှတင် जा ရတဲ့အတွက်တော့နည်းနည်းတော့ပြင်ထက်ဆိုင်တော့တင် जा ခက်ခဲတော့ရှိပါတယ်တက္ကသိုလ်ဝင်တဲ့စာမှုဘက်ကိုအင်းစိန်ဘဟုအကျဉ်းထောင်မှာဝင်ရောက်ဖြစ်ဆိုတဲ့ចောင်းသား28ဦးမှာ9ဦးအောင်မြင်ခဲ့တာဖြစ်ပြီးနှစ်စဉ်အောင်မြင်တဲ့ចောင်းသားတွေလည်းရှိပါတယ်အကျဉ်းချနေပေမဲ့စိတ်သက်မကြတဲ့အတွက်ကျောင်းသားတွေအစား PT ဖြစ်ရတယ်လို့အင်းစိန်ထောင်မှာဆာလာတင်ပေးတဲ့အငိမ့်စားကျောင်းအုပ်ဆရာမကြီးဒေါ်နွန်ွယ်တင်ကပြောပါတယ်ကလေးတွေကကြိုးစားအထောက်မှုရှိတယ်အကျဉ်းကျနေတော့လည်းပဲသူတို့ဒီစိတ်ဓာတ်ခိုင်မာတယ်ဆိုတာကိုတွေ့ရတဲ့ကျွန်မတို့တွေလည်းအားကျုံမှန်တဲ့တင် जा ပေးရတာဖြစ်တဲ့အတွက်ပို့ပြီးတော့ PT ဖြစ်ရပါတယ်ရှင်2019ခုနှစ်တက္ကသိုလ်ဝင်တဲ့စာမှုဘက်ကိုအို့ဖို့အကျဉ်းထောင်မှာကျောင်းသား17ဦးဝင်ရောက်ဖြစ်ဆိုပြီး9ဦးအောင်မြင်ခဲ့ပါတယ်တပတ်တာဂုံလူရှင်3ဦးနဲ့သုံးဘာသာဂုံလူရှင်တဦးလဲပါပါတယ်အသက်19နှစ်အရွယ်သုံးဘာသာဂုံလူရှင်မတ်ရွှန်းလဲဝေဟာလဲငွေစေဝါလက်ဝဲတွင်းမှုနဲ့ထောင်နဲ့10နှစ်ကြာနေတဲ့သူတယောက်ပါ2019ခုနှစ်မေလ23ရက်နေ့ကနိုင်ငံတော်သမရရဲ့ပြစ်ဒဏ်လွတ်ငြိမ်းခွင့်အမိန့်အရနိုင်ငံသားအကျဉ်းသား186ဦးကိုဖွဲ့စည်းပုံအခြေခံဥပဒေပုံမှ204ပုံမှကအရပြစ်ဒဏ်လွတ်ငြိမ်းခွင့်ပေးခဲ့ပါသေးတယ်ကျွန်တော်စိုးသူရပါဆလဘီပဲခူးတိုင်းပြည်ခရိုင်ရွှေတောင်မြို့နယ်မှာ AR မြင့်ရေးကြီးနေတာကြောင့်နီးစပ်ရာရေဘေးကယ်ဆယ်ရေးစခန်းတွေမှာခိုးလုံနေရတဲ့အိမ်ထောင်စု36စုရှိပြီးအကူအညီတွေလည်းလိုအပ်နေရဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ဇူလိုင်လ10ရက်နေ့ကစတင်ပြီး AR မြင့်ရေးတက်လာတဲ့အတွက်ရွှေတောင်မြို့ယွန်းတန်းရက်ွက်နဲ့စာနီကန်ရက်ွက်မြင်းနေပိုင်းနေရာကလူနေအိမ်ကမိသားစုတွေဟာနီးစပ်ရာရေဘေးကယ်ဆယ်ရေးစခန်းတွေကိုရွှေ့ပြောင်းခဲ့ကြရပါတယ်။ရွှေတောင်မြို့နယ်ယွန်းတန်းရက်ွက်ချောင်းသာလန်းကအိမ်တော်စု28စုကတော့ချမ်းသာကြီးဖျားအတွင်းမှာဖွင့်လှစ်ထားတဲ့
ရေဘေးကယ်ဆယ်ရေးစခန်းမှာနေထိုင်ရပြီးစာနီကန်ရက်ွက်ဒေါနာချန်လန်းကအိမ်နောက်စုရှစ်စုကတော့ရွှေပြမြောင်ဖရားသာသနာဗိမ္မာန်ဝင်းအတွင်းကိုရွှေပြောင်းနေထိုင်ကြရတယ်လို့သိရပါဗျ။နေအိမ်ရွှေပြောင်းမှုတွေအတွက်တက်မတော်သားတွေမိသက်ရှဲချက်ချီနေတဲ့ပရိဒအဖွဲ့ဝင်တွေကကူညီပေးခဲ့ကြပြီးစီးပွားရေးကျန်းမာရေးပညာရေးအခက်အခဲတွေလည်းပေါ်ပေါက်နေတယ်လို့ရေဘေးသင့်ပြည်သူကိုအောင်နိုင်ကပြောပါရယ်ရေဘေးဒုက္ခတဲ့အိမ်တော်စုစည်ရင်းတွေကိုပြုစုပြီးမြို့နယ်အုပ်ချုပ်ရေးမှုရုံးကိုတင်ပြထားပါရယ်အစိုးရစီကအကူအညီတွေရောက်လာမှာဖြစ်တယ်လို့လည်းတာနီကန်ရက်ွက်ရာအိမ်စုမှုဦးမောင်ဦးကပြောပါရယ်ချင်းတွင်းမြစ်အေယာဝတီမြစ်နဲ့ငဝွန်မြစ်ကငတိုင်းချောင်းတွေမှာမိုးရွာသွန်းမှုကြောင့်မြေကြီးဆက်လက်တက်မှာဖြစ်တယ်လို့မိုးလေဝသပညာရှင်ထောက်ထားဦးထွန်းလင်ကမျိုးစီမာကိုပြောထားပါတယ်အခုလိုမိုးလေကာလမှာရေတက်တာဟာပုံမှန်ဖြစ်ပြီးဒုတိယရေကြီးကာလအဖြစ်သတ်မှတ်နိုင်တာဖြစ်တဲ့အတွက်စိုးရင်စရာမရှိအခြေအနေတော့မဟုတ်ဘူးလို့ပြောကြားခဲ့ပါသေးတယ်မင်းဘူးစကူးမြို့နယ်မှာ ARI မြေဝင်ရောက်လာတဲ့အတွက်မြို့နယ်သဘာဝဘေးအန္တရာယ်ကြိုတင်ကာကွယ်တားဆီးရေးအဖွဲ့ကကွင်းစင်ပြီးတော့ရေဝင်ရောက်နေတဲ့လူနေအိမ်439အိမ်လူကြီး1598ဦးတို့ကိုရေလွတ်ရနေရာကိုပြောင်းရွှေ့နေရာချထားပေးတယ်လို့သိရပါတယ်။မေဘူးမျိုးအမှတ်1ရက်ွက်အမှတ်3ရက်ွက်နဲ့ဖလယုံမန်ကျူထုံးမကြီးရွာတစ်ကုံးဆယ်ရွာငွေတောင်နိဗ္ဗာန်ကျွန်းကြီးရွာတွေမှာ ARI မြေကြီးဝင်ရောက်လာတာကြောင့်အနိုင်ပိုင်းမှာရှိတဲ့လူနေအိမ်တွေကရေတွေဝင်နေပါတယ်။ဟုတ်ကဲ့ပါနောက်ထပ်တင်ဆက်ပေးခြင်းတဲ့တရင်ကတော့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကိုစစ်စစ်ချင်းချင်းပြောဆိုဖို့ NLD ကညွှန်ကြားထားတဲ့တရင်မှာဇူလိုင်လ9ရက်နေ့ကရန်ကုန်မြို့စီဒိုနာဟိုတယ်မှာကျင်းပခဲ့တဲ့ USH နဲ့ FHI 360တို့ပူးပေါင်းပြုလုပ်ခဲ့တဲ့နိုင်ငံရေးအကျဉ်းသားများအတွက်အလုတ်ကင်ဖန်တီးပေးရေးအရက်ဖက်အဖွဲ့အစည်းနဲ့မီဒီယာစီမံကိန်းအလုတ်ယုံဆွေးနွေးပွဲမှာပြောခဲ့တဲ့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းရဲ့ပြောစကားတွေနဲ့ပတ်သက်ပြီးလိုအပ်တယ်လို့စစ်စစ်အရေးယူပေးဖို့တက်မတော်ကနိုင်ငံတော်အစိုးရထံတိုင်ကြားခဲ့ပါတယ်။နိုင်ငံတော်အတိုင်းအမြံရုံးညွှန်ကြားရေးမှူးချုပ်ဦးစော်ထေကတော့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းရဲ့ပြောဆိုချက်ဟာနိုင်ငံတော်အစိုးရရဲ့ရည်တည်ချက်သဘောထားမဟုတ်ဘဲဦးဖြိုးမင်းသိန်းဆက်လက်ဆောင်ရွက်ရမယ့်အပိုင်းကိုလည်းအစိုးရကညွှန်ကြားထားပြီးဖြစ်တယ်လို့ဖြေဆိုထားပါတယ်။ဝန်ကြီးချုပ်ဦးဖြိုးမင်းသိန်းထံကိုဆက်သွယ်မေးမြန်းမိမယ်ဖုန်းပြန်လည်ဖြေဆိုခဲ့ခြင်းတော့မရှိပါဘူးခင်ဗျာ။စီးပွားရေးသတင်းတစ်ပုဒ်ကိုလည်းတင်ဆက်ပေးကြပါမယ်။အလားလာရှိတဲ့အနာဂတ်လူငယ်ခေါင်းဆောင်တွေပေါ်ထွက်လာဖို့ဂျပန်နည်းပညာကပတီဟီတာချီကရည်ရွယ်ကျင်းပတဲ့14ချိန်မြောက်ဟီတာချီခေါင်းဆောင်လူငယ်များစွမ်းရည်တိုးတက်ရေးဖိုရမ်ကိုမြန်မာကအင်ရှင်နိုင်ငံအဖြစ်ကျင်းပခဲ့ပါတယ်။ဇူလိုင်လ10ရက်နေ့ကနေ13ရက်နေ့ထိကျင်းပခဲ့တာဖြစ်ပါတယ်။အဲ့ဒီဖိုရမ်မှာဘယ်သူတွေတက်ရောက်ခဲ့ကြသလဲ။ဘာကြောင့်မြန်မာကိုရွေးချယ်ကျင်းပခဲ့ကြသလဲဆိုတာကိုတော့သတင်းတောက်အာကာကတင်ဆက်ပေးမှာပါ။ဂျပန်နည်းပညာကုမ္ပဏီဟီတာချီကဦးစီးပြုလုပ်တဲ့14ချိန်မြောက်ဟီတာချီခေါင်းဆောင်လူငယ်များစွမ်းရည်တိုးတက်ရေးဖိုရမ်ကိုမြန်မာကအင်ရှင်နိုင်ငံအဖြစ်ပထမဦးဆုံးအကြိမ်ကျင်းပခဲ့ပါတယ်။ So because thatမြန်မာကိုရွေးချယ်ဖြစ်တာကတော့မြန်မာကဖွံ့ဖြိုးတိုးတက်လာတဲ့နိုင်ငံဖြစ်တာကြောင့်ပါပြီးတော့ဒီနှစ်ရဲ့ခေါင်းစဉ်ကပူးပေါင်းဖန်တီးမှုမှသည်စဉ်ဆက်မပြတ်ဖွံ့ဖြိုးတိုးတက်နေသောမျိုးပြဖွံ့ဖြိုးရေးစီတို့ဖြစ်တာကြောင့်ဒါကလည်းမြန်မာအတွက်သိက္ခူအရေးပါတာကြောင့်လည်းမြန်မာကိုရွေးချယ်လိုက်တာဖြစ်ပါတယ်ပူရန်ကျင်းပရတဲ့ရွေးချယ်ကတော့အာဆီယံနိုင်ငံတွေမှာအလားလာရှိတဲ့ခေါင်းဆောင်တွေပေါ်ထွက်လာစေဖို့ဖြစ်တယ်လို့သူမကဆက်လက်ပြောပြပါတယ်။ဒီဖိုရမ်ကိုရန်ကုန်မြို့မှာဇူလိုင်လ10ရက်က13ရက်အထိကျင်းပခဲ့တာဖြစ်ပြီးတော့ဂျပန်အပါအဝင်အာဆီယံနိုင်ငံတွေကကျောင်းသားကျောင်းသူ32ဦးတက်ရောက်ခဲ့ကြပါတယ်။မြန်မာနိုင်ငံကလည်းကျောင်းသူ4ဦးတက်ရောက်ခဲ့ပါတယ်။ဟိုရန်ကုန်မှာ urbanization အတွက်ညီမတို့ကဘာတွေလုပ်တင်လဲဟိုကြုံတွေ့ရတဲ့ပြဿနာတွေရဲ့နောက် solution ဘယ်လိုဆွဲမလဲဆိုတော့ညီမတို့ကတက်နိုင်သလောက်အဲဟိုဟိုပေါ့နော်အာဆီယံနိုင်ငံတွေကចောင်းသားတွေအကုန်လုံးညီမတို့ကဆွေးနွေးပွဲတွေလုပ်ကြတယ်ဟို group တွေဖွဲ့ပြီးတော့ဆွေးနွေးပွဲတွေလုပ်တယ်အဲရထွက်လာတဲ့ရလက်ကိုမှညီမတို့ကဟီတာချီကိုပြန်ပြီးတော့တင်ရမှာဖြစ်ပါတယ် different တွေမှာចောင်းသားចောင်းသူတွေအနေနဲ့ရန်ကုန်မြို့တော် Steven Taya Yi Company အပါအဝင်ကုလသမဂ္ဂမြို့ရွာနဲ့ကိုရင်ပြန်လဲထူထောင်ရေးအစီအစဉ် UN Habitat ရုံတွေကိုလည်းတွားရောက်လည်လာခဲ့ကြတယ်လို့သိရပါတယ်။ဟုတ်ကဲ့ပါ။အာဂစာသတင်းတစ်ပုဒ်ကိုလည်းတင်ဆက်ပေးကြပါမယ်။ဘာစီလိုနာအသင်းဟာအယ်ဗာတန်အသင်းကတိုက်စစ်မှုဂျရက်ဒီလိုဖူကို2019ခုနှစ်ထိပြန်လဲခေါ်ယူစာချုပ်ခဲ့ပြီဖြစ်တယ်လို့ကလပ်သင်းကကြေညာခဲ့ပါတယ်။အယ်ဗာတန်အသင်းကဒီလိုဖူကိုနှစ်ရှည်စာချုပ်မချုပ်ဆိုခင်သူဟာ2013ခုနှစ်ကအဲ့ဒီပရီးမီးယားလိအသင်းကိုအငှားနဲ့လာရောက်ကစားခဲ့ပြီးဘာစီလိုနာအသင်းကသူ့ကိုပြန်လည်ဝယ်ယူခွင့်မှာထည့်သွင်းစာချုပ်ခဲ့တယ်လို့သိရပါတယ်။စီဗီလာနဲ့မီလန်အသင်းတို့မှလည်းအငှားနဲ့တွားရောက်ကစားခဲ့ပြီးတဲ့အသက်23နှစ်ကစားသမားဒီလိုဖူဟာမနေ့ကစစ်စစ်မှုအောင်မြင်ခဲ့ပြီးတဲ့နောက်သူဟာဘာစီလိုနာနဲ့စာချုပ်ချုပ်ဆိုခဲ့တာဖြစ်ပါတယ်။
အခုဆိုရင်ပြည်ရင်းသတင်းနဲ့အားကစားသတင်းတွေကိုတင်ဆက်ပေးပြီးဖြစ်တဲ့အတွက်နိုင်ငံတကာသတင်းကိုဆက်လက်တင်ဆက်ပေးချင်ပါတယ်။အီဂျစ်နိုင်ငံကပင်လယ်နီကမ်းခြေပန်းပြေစခန်းမှာမနေ့ကဓားကင်တိုက်ခိုက်သူတဦးရဲ့ထိုးခုတ်မှုကြောင့်နိုင်ငံသားသူမျိုးသမီးနှစ်ဦးသေဆုံးပြီးအခြားလေးဦးဒဏ်ရာရခဲ့လို့သိရပါတယ်။တိုက်ခိုက်သူရဲ့ရည်ရွယ်ချက်ကိုတော့မသိရသေးပါဘူး။အီဂျစ်ဟာမတည်ငြိမ်မှုတွေနဲ့အသေးချင်းများတဲ့တိုက်ခိုက်မှုတွေနှစ်တန်ကြာဖြစ်ပွားခဲ့ပြီးတဲ့နောက်ခရီးသွားဧည့်သည်တွေပြန်လည်ရရှိရေးအတွက်စ조사တိစောက်လျက်ရှိနေချိန်အတွင်းမှာပဲဓားကင်တိုက်ခိုက်မှုတွေအဖြစ်များလာခဲ့တာဖြစ်ပါတယ်။ဟုတ်ပါတယ်။သေဆုံးသူအမျိုးသမီးနှုတ်ရဲ့နိုင်ငံသားနဲ့ပတ်သက်ပြီးတော့လည်းငြင်းခုံမှုတွေရှိနေပါတယ်။အီဂျစ်တာဝန်ရှိသူတွေနဲ့နိုင်ငံပိုင်မီဒီယာကသူတို့နှစ်ဦးဟာယူကရိန်းနိုင်ငံသူတွေဖြစ်တယ်လို့ပြောကြပေမဲ့ယူကရိန်းကလည်းငြင်းဆန်နေပါဗါ။အီဂျစ်ကျန်းမာရေးဝန်ကြီးဌာနကတာဝန်ရှိသူတဦးကတော့သူတို့နှစ်ဦးဟာဂျာမနီနိုင်ငံသူတွေဖြစ်တယ်လို့ပြောပါဗါ။ဂျာမနီနိုင်ငံသားရေးဝန်ကြီးဌာနကအခုတိုက်ခိုက်မှုကိုရှုတ်ချကြောင်းပြောဆိုလိုက်ပေမဲ့သေဆုံးဒဏ်ရာရသူတွေဟာမိမိနိုင်ငံသားတွေဟုတ်မဟုတ်အတည်ပြုနိုင်ခြင်းမရှိသေးတယ်လို့ငြင်းဆန်လို့လည်းမရသေးဘူးလို့ပြောပါဗါ။အမေရိကန်နိုင်ငံသားရေးဝန်ကြီးဌာနပြောဆိုခွင့်ရှိသူကတော့တိုက်ခိုက်မှုအတွေ့မိမိနိုင်ငံသားအမျိုးသမီးနှစ်ဦးဒဏ်ရာရကြောင်းပြောဆိုခဲ့တယ်လို့ချက်နိုင်ငံကလည်းသူတို့နိုင်ငံသားတဦးတရားအနည်းငယ်ရခဲ့တယ်လို့ပြောပါတယ်။တိုက်ခိုက်သူကိုဖမ်းဆီးထားပြီးစစ်ဆေးမေးမြန်းနေတယ်လို့အီဂျစ်ပြည်ထောင်စုဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးခြင်းနဲ့နိုင်ငံတကာသတင်းတစ်ပုဒ်ကတော့အမေရိကန်နိုင်ငံဖလော်ရီဒါပြည်နယ်မှာတွင်းပေါက်ပြုံမှုဖြစ်ရာကနေအိမ်နှလုံးမြေထဲနစ်မြုပ်ဖြစ်ပွားခဲ့တဲ့တဲ့မှာတွင်းပြုံမှုကရပ်သွားပြီဖြစ်တဲ့အတွက်မြေနစ်နေတဲ့အိမ်တွေကိုပြန်လည်ဖော်ထုတ်ပြင်ဆင်ရေးစတင်ဆောင်ရွက်နိုင်ပြီဖြစ်တယ်လို့အာဏာပိုင်တွေကပြောပါတယ်။လမ်းဝလဲရက်မှာဒီလိုမြေတွင်းပြိုမှုဖြစ်ရာကနေအခြားအိမ်ကိုလုံးကမိသားစုတွေကိုဘေးလွတ်ရာရွှေ့ပြောင်းပေးခဲ့ရတယ်လို့သိရပါတယ်။အနီးနားကအိမ်ခြေပေါင်း100နီးပါးမှလည်းတရက်စက်မီပြတ်တောက်နေပါတယ်။အခုဖြစ်ရမှာတော့ဒဏ်ရာရသူတဦးတယောက်မှမရှိခဲ့သေးပါဘူး။မြေကြီးပြိုဆင်းရာကနေဖြစ်ပွားတဲ့အဲ့ဒီတွင်းပေါက်ကြီးဟာအချင်းပေ250နီးပါးရှိပြီးအနက်ပေ50ခန့်ရှိပါတယ်။တွင်းပေါက်ကြီးထဲမှာတော့ရေတွေပြည့်စင်နေပြီးအပြည့်အစည်းတွေကြောင့်ရေမဆုတ်ထုတ်နိုင်သေးဘူးလို့သိရပါတယ်။မနေ့ကဖြစ်ပွားတဲ့အဲ့ဒီတွင်းပြိုမှုဟာအိမ်နှလုံးကြားကနေစတင်ဖြစ်ပေါ်ခဲ့တာဖြစ်ပြီးဒဇာဆာနဲ့အဲ့ဒီအိမ်နှလုံးဟာနှစ်ဝင်ပြိုကျခဲ့တာဖြစ်ပါတယ်။ဟုတ်ကဲ့ပါအခုဆိုရင်တော့ပြည်ရင်းသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ခဲ့တာဖြစ်ပါတယ်ဆက်လက်ပြီးမြစီမရဲ့စိတ်ဝင်စားဖွယ်ရာအစီအစဉ်တွေကိုတင်ဆက်ပေးချင်ပါတယ်ဒီကနေ့မှာတော့မြစီမရဲ့ခီးသွွားအစီအစဉ်တစ်ခုဖြစ်တဲ့ရသများနဲ့ခီးစဉ်အစီအစဉ်ကိုပထမဆုံးတင်ဆက်ပေးချင်ပါတယ်နောက်ထပ်သွားစီရနေရာတစ်ခုကညောင်မြွေရဲ့တောင်ဘက်နှမိုင်းတသာအဝေးမှာရှိနေတဲ့မင်းနေသူရပါဒီနေရာကပကံရှိအောင်ယဉ်ကျေးမှုနည်းမြေထဲမှာပဲရှိနေပါတယ်ဒီပဝင်းကျင်မှာရွာတွေတော်တော်များများရှိနေပေမဲ့မင်းနသူရွာနဲ့ဟောဆောရွာတွေကခရီးသွားတွေအလားများတဲ့ရွာတွေဖြစ်ပါတယ်မင်းနသူရွာထဲမှာနေထိုင်တဲ့အဖွားတော်အောင်ကြီးပါအဖွားကအသက်62နှစ်ရှိနေပေမဲ့တန်တုံးမြန်တုံးပါပဲအညာကူမင်းနသူရွာမှာရှိနေတဲ့ဒီရကန်းရုံကိုရောက်နေရအဲအမြတ်ခုဒီမှာခနာထိုင်နေရယ်ဒီမှာအရှိရစပွဲလေးမှာဧည့်သည်တွေကိုဒါအဲခန်းတဲ့နေရာလေးမှာမကြည့်ပါဘူးမကြည့်သေးလေးဝါကွန်းကနေချင်းမြင်ကိုကိုယ်တိုင်ထုတ်ပါတယ်အဲ့တော့ဒီဒါပြောင်းမှုဖတ်နော်ပြောင်းမှုခွန်မကြည့်ပါဘူးပြောင်းမှုဖတ်ခွန်ဒီနားလေးမှာဆိုင်လေးတွေလည်းလေတကယ်ကိုတသက်ရရက်လေးနဲ့လေအဲ့လိုစောက်ထားတဲ့ဆိုင်လေးတွေပြီးတော့အစားစရာစုံစုံနေရတဲ့ဆိုင်လေးတွေလည်းတွေ့တယ်ဒီအစီအစဉ်အပြည့်အစုံကို www.myesima.com နဲ့ www.myesima.tv တို့မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်။နောက်ထပ်တင်ဆက်ပေးခြင်းတဲ့အစီအစဉ်ကတော့ Yupi ရဲ့ True Story အစီအစဉ်မှာဒီနေ့မှာတော့အမိုက်တွေကိုဘယ်လိုအသုံးချမလဲဆိုတဲ့ခေါင်းစဉ်နဲ့တင်ဆက်ပေးထားပါတယ်။အတူတူကြည့်ရှုလိုက်ကြရအောင်ပါ။ရှိတဲ့ဘက်ကစွန့်ပစ်အမိုက်တွေအကြောင်းကိုယူပီအဖွဲ့ကနေပြီးတော့တင်ဆက်ပေးခဲ့ပါတယ်။အဲ့ဒီစွန့်ပစ်အမိုက်တွေဘယ်ရောက်သွားလဲဆိုတာကိုကျွန်တော်တို့ရိုက်ကူးနေရင်တွေ့ရှိခဲ့တဲ့နေရာလေးတစ်ခုရှိပါတယ်။အဲ့ဒီနေရာလေးကတော့ဒီနေရာကတော့စွန့်ပစ်ပစ္စည်းအမိုက်အချို့ကိုပြန်လည်အသုံးချပြီးလူအသုံးဆောင်ပစ္စည်းအဖြစ်ပြုလုပ်နေတဲ့နေရာဖြစ်ပါတယ်။စွန့်ပစ်အမိုက်တွေကိုဘယ်လိုအသုံးချနေရဆိုတာကိုလေ့လာကြည့်လိုက်အောင်ပါ။
ွန်ပြည့်အမိုက်တွေနဲ့ဖန်တီးတိဆောက်ထားတဲ့ကြွကြွဆိုတဲ့အိမ်လေးကိုတော့တလားမျိုးနယ်မှာလူတိုင်းသိကြပါတယ်ဒီအိမ်လေးကအမိုက်တွေနဲ့ပဲပြုလုပ်ထားတဲ့လူအသုံးဆောင်ပစ္စည်းတွေကိုလည်းရောင်းချပေးနေတာပါဒီစီစဉ်ပြည်စုံကို www.missima.com နဲ့ www.missima.tv တို့မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ရှင်ဒီနေ့စီစဉ်ကိုတော့ဒီမှာပဲရည်နာခြင်းပါတယ်အခုတင်ဆက်ပေးခဲ့တာကတော့ဇူလိုင်လ15ရက်နေ့ရဲ့နောက်ဆုံးရသတင်းတွေနဲ့စိတ်ဝင်စားဖွယ်ရာအစီအစဉ်တွေပါဒီလိုနောက်ဆုံးရသတင်းတွေနဲ့စိတ်ဝင်စားဖွယ်ရာအစီအစဉ်တွေကို www.missima.com နဲ့ www.missima.tv တို့မှာဝင်ရောက်ကြည့်ရှုနိုင်တဲ့အပြင် Missima ရဲ့ Facebook စာမျက်နှာမှာလည်းဖတ်ရှုနိုင်ပါတယ်ကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ပရိသတ်များအားလုံးစိတ်အချမ်းသာခြင်းကိုယ်အီချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ